ဘာလို့အားလုံးမင်္ဂလာပါအစားအတိုင်း info နေပြီးတော့တဖန်ပြန်ကြိုဆိုပါရစေကျွန်တော်နာမည်စာပါကျွန်တော်တို့ဒီနေ့ဒီဗီဒီယိုမှာဆိုရင် subway surfers ဆိုတော့ Tameran တို့အစရှိတဲ့ game တွေအများကြီးကိုကျွန်တော်တို့ download လုပ်စရာမလိုဘဲနဲ့ free ဆော့လို့ရတဲ့နည်းလမ်းလေးတစ်ခုကိုကျွန်တော်ဒီဗီဒီယိုမှာမျှဝေပေးတော့ပါမယ်စိတ်ဝင်စားတယ်ဆိုလို့ရှိရင်အဆုံးထိကြည့်ပေးပါနော်ကျွန်တော်တို့ဖုန်းထဲမှာဘယ်တော့ပဲ favorite game ဖြစ်နေပြီကျွန်တော်တို့ memory ပြည့်လာတဲ့အခါကျရင်ဖုန်းလေးတာတို့ hammer တို့ကြောက်ပြီးတော့ကျွန်တော်တို့ game တွေအားလုံးကို install တင်တာတို့ delete လုပ်တာတို့အဲ့လိုမျိုးကျွန်တော်တို့လုပ်တတ်ကြတယ်ဒါပေမဲ့ဒီနေ့ပြောပြမယ်နီလန်လေးကတော့လုံးဝကိုအသုံးဝင်ပါတယ်ကျွန်တော်တို့ game တွေကို download လုပ်စရာလည်းမလိုပဲ install တင်ပြီးတော့ဆော့စရာမလိုတဲ့ website လေးတစ်ခုပဲဖြစ်ပါတယ်ကျွန်တော်တို့ဒီ website နာမည်ကဆိုရင် poki.com ဆိုတာလေးပဲဖြစ်ပါတယ်ကျွန်တော်တို့ Google Chrome မှာသွားပြီးတော့ဒီ website နာမည်ကိုရိုက်ရှာပြီးတော့ website လေးကြာရင်ကျွန်တော်ဝင်လိုက်ပါပြီးရင်ကျွန်တော်တို့ဒီထဲမှာကြည့်လိုက်မယ်ဆိုလို့ရှိရင် subway surfers တို့ Tameran တို့အဲ့လိုမျိုး game တွေအများကြီးကိုကျွန်တော်တို့တွေ့ရပါလိမ့်မယ်အောက်ကို scroll down လုပ်ကြည့်မယ်ဆိုလို့ရှိရင်ထပ်ပြီးတော့ game တွေတက်လာပါလိမ့်မယ်အဲ့ထက်အတိုင်းတဲ့ game ကိုကျွန်တော်တို့ဆော့လို့ရတယ်ဥပမာအနေနဲ့ကျွန်တော် subway surfers ကိုပြပါမယ် game နဲ့ဝင်လိုက်ပြီဆိုလို့ရှိရင်သူ့ interface ကဒီလိုမျိုးကြီးကြာလာပါလိမ့်မယ်အဲ့ခါကျရင်ကျွန်တော်တို့ play ကိုနှိပ်လိုက်ပါတွေ့ရကျွန်တော်တို့ဒီမှာဆော့လို့ရပြီပြီးရင်ကျွန်တော်ထွက်ချင်တယ်ဆိုလို့ရှိရင်ဒီဘေးက home key လေးကိုကျွန်တော်တို့နှိပ်လိုက်ပါကဲအဲ့လောက်ပါပဲတိုင်းတဲ့ game တွေအားလုံးကိုကျွန်တော်တို့အောက်မှာ scroll down လုပ်ပြီးတော့ကျွန်တော်တို့ရှာပြီးတော့ဆော့လို့ရတယ်ဒီထဲမှာ Tameran တွေရောနောက်တခြားကျွန်တော်တို့ငယ်ငယ်တော့ childhood game တွေအများကြီးကျွန်တော်တို့ဒီထဲမှာတွေ့ရမှာဖြစ်တယ်ကဲအရင်ကမှလွယ်ကူပါတယ်ပေါ်တိုင်း website လေးတွေဝင်ပြီးတော့အခုပဲဆော့လိုက်ပါပြီးတော့နောက်တစ်ခုကကြတော့ကျွန်တော်တို့ favorite game တွေကိုကျွန်တော်တို့ download လုပ်လိုက် install တင်လိုက်ပြီးလို့ရှိရင်ကျွန်တော်တို့ဖြတ်လိုက်အဲ့လိုမျိုးအလုံးချုပ်နေတယ်မလိုဘဲနဲ့ဓာတ်ရိုက်ဒီ website တွေကနေပြီးတော့သွားပြီးဆော့လို့ရပြီနော်ဗီဒီယိုလေးကြိုင်တက်တယ်ဆိုလို့ရှိရင် like လေးပေးခဲ့ပါနော်နေ့စဉ်ဒီလိုမျိုးအကျိုးရှိတဲ့ဗီဒီယိုတွေကိုတင်ပေးနေတယ်ကျွန်တော်ရဲ့ channel လေးကိုလည်း subscribe လုပ်ပြီးတော့ bell icon လေးကိုလည်းတီးခေါက်ဖို့မမေ့ပါနဲ့ border တို့ရဲ့တငယ်ချင်းတွေအားလုံးရှိကိုလည်း share လုပ်ပေးလိုက်ပါအဆုံးလေးကြည့်ပေးတဲ့အတွက်အများကြီးကျေးဇူးတင်ပါတယ်တတ်တာ bye bye